ကဲအရှင်တစ်ခေါက်ကတော့မန္တလေးရနေရန်ကုန်လာပြီအချစ်ကိုရှာပွေးခဲ့တာအနေနီးပါများတွေ့ပါများပြီးတော့ဖူးစာမစုံကျင်ဘူးငားလေအချစ်ဆိုတဲ့အရာကိုတကူးတကောက်လိုက်ရှာချင်တာအချစ်ကိုမတွေ့တွေ့အောင်ရှာမယ်အခုကတော့အချစ်ကိုရှာတွေ့ရုံနဲ့မဟုတ်ဘူးဘိုက်တော့ထားပါမိမရေအမေကြီးရေအာအရှင်တို့အရှင်တို့ဟောအရှင်တို့ရေဟုတ်ကဲ့ပါဦးငါခကြီးလာနေပြီဟောကိုယ်လည်းနောက်နေပြန်ပြီမပြောစရာရှိလို့ဒါပြောမှာတော့မင်းနေချင်းချင်းတက်လို့ဟဲ့ချင်းချင်းတက်လို့ဟောဘာချင်းချင်းတက်တာဟိုကနေတိတ်ကြလားမတိတ်ကြလားတော့မသိဘူးဒါပေမဲ့ကိုယ်အလုရှုပ်နေမှာလည်းအားနာတယ်ဟောမိမရေအလုရှုပ်နေလည်းပဲဟုတ်ပါ့ဗားလေကိုယ်လည်းမောင်းလေးကိုဖောက်ပြီးတော့တောက်ချင်တယ်ဟုတ်လားလမောင်းတို့ရောမတောက်ချင်ပါဘူးဒါဆိုဘလူးလေးနဲ့တောက်မယ်တောက်ပါဘူးစင်စွေရှာပေးမယ်စင်စွေကြီးကဘာလို့ပို့လဲစင်စွေတိ့ဦးလေးကိုနှာခေါင်းတွေပါမယ်လုပန်းချင်လားလို့ဟာမပန်းချင်ပါဘူးဒါဆိုဘလူးလေးပဲတောက်မယ်လာပြန်ပြီနောက်တာပါဒါဆိုရွှေဟင်းတာရှာပေးရမယ်ညာဟင်းတာလည်းပို့ကောင်းလားမိမဘိုင်းကြီးနဲ့ဘိုင်းရှုပ်တွေးနေရတော့ကိုပြောတာရာဇဝင်တွေကလို့ရွှေဟင်းတာလေးကိုဖမ်းပေးရမလားလို့ပြောတာဟောမသိပါဘူးရွှေဟင်းတာလည်းမလို့ချင်ပါဘူးဒါဆိုဘလူးလေးပဲတောက်မယ်ဟာလာပြန်ပြီဘိုက်ကြီးတယ်ကိုဘလူးလေးပဲလေးပြတိုက်နေပါမယ်ကိုလေးချုံတူတောက်ချင်တယ်လက်ကားစားတော့မိမလေးကဲပြောမိမဘာလေးချင်းတင်တက်တာမနောငြိတာမြေမှောက်စားချင်တယ်မလေးဟိုလက်မှတ်ကတော့2ယောက်စာပဲဖြတ်တာဟိုဒါပေမဲ့လေဘိုက်ထဲမှာ1ယောက်ဆိုတော့တုံးမှုပြေးလို့ရခင်ဗျာဟိုရပါတယ်မှာမိမနောက်နေတယ်ဒီလေလက်ကနောက်နေတာပါဟောရပါတယ်ကိုလက်ခီးမှာလိုအပ်တာရှိလို့ရှင်လဲပြောပါခင်ဗျာဟောပြောမယ်ပြောမယ်ဟေးညီလေးအခုမိမလေချင်းချင်းတက်လို့လာမြကြီးနောက်ကိုသွားတာကိုဝင်းကြီးနဲ့ဆိုစိတ်ပူတယ်အာစိတ်မပူပါနဲ့ကိုကအခုလိုကိုဝင်းဆောင်ပြီးခင်တယောက်ကျွန်တော်တို့ကားမှာစီးတာအကုန်ယူပါတယ်ခင်ဗျာကိုဆိုလို့ရှိရင်ကိုရောမားရဲ့ရင်သွေးလေးရလဲကျွန်တော်ရဲ့ customer လေးပါပဲကျွန်တော်တို့ group ဆိုက်ပြီးတော့ပို့ဆောင်ပေးမှာပါကိုကစိတ်ချပါခင်ဗျာတွေ့လာရကြအဲ့ဒါကြောင့်မပြောတာပေါ့ဘယင်ကားကိမှာလက်မဖြတ်ပါလို့ဒီပါဟုတ်ကဲ့ခင်ဗျာကျွန်တော်တို့ဘယင် expert ကခီးတဲ့တိုင်းအတွက်မိသားစုလို့စောက်ရှောက်ပြီးတော့ပို့ဆောင်ပေးမှာပါခင်ဗျာเจ้าย่อมเลยคุณจะมาผมมาเนี่ยจะซ้อมให้ซ้าชินลูกอ๋อไม่มาคุณอย่าซ้าเลยอ่ะต้องซ้าหรือผิดป่ะครับอ่าผิดไปจะมาซ้าชินลูกมาสู่ทํามาดิต้องจริงป่ะอะมาโหจะมาดิตาวลีกูมีเล่ท่าอ่ะအဲ့တော့အခုလေညီကြီးနာမြေမုံစားကျင်နေဆိုပြီးချင်းချင်းတက်လို့အဲ့တော့မြေကြီးနာကိုတွားကြမှာဟုတ်လားအမလည်းမြေကြီးနာသူပဲပထမဆုံးတာအုပ်လေးလားဟုတ်တယ်ဟိုအဲ့ဒါလေအခုလေအမစားနေတယ်လို့စားငန်စီစားကျင်လို့ဟိုစားငန်ဒီပဲညီမရဲ့စားပါအမလည်းကိုဝင်နဲ့ပဲကိုချင်းစားရစားအော်အမလည်းကိုဝင်ကြီးနဲ့ပဲဟုတ်တယ်တို့ပဲကြီးတဲ့နှစ်ယောက်ဘေးချင်းတက်ထိုင်တော့အထက်ကကလေးနှစ်ယောက်လည်းအဖော်ရတာပေါ့စားစားညီမလေးအာမနာနဲ့ကျေတူးကြမှာအမရေမလေးရှူစီးဘူးလေးပါလားအော်မပါရေပါရေခဏလေးနော်မနော်မရေအေးကျေတူးပဲနော်မလေးရပါတယ်မရေတပင်းနဲ့စီးတခီးတည်းသွားတယ်ဗျာလူရာရှိပြောနော်ယောက်ျားပြောမင်းကျမနေကြစစချင်းစားတယ်အရင်မရှိဘူးအဲ့ဒါလေရိုးရိုးစားလုံးကြီးဟုတ်ဘာလို့မိမဘူးစားချင်တာတော့ဟုတ်တခြားတိအရာဒါလည်းစားချင်တာမားလေစိုးစိုးကတော့မပြောဘူးခုကထွက်တယ်လူလုံးမတော့ဟိုဟိုအမမှာပါတယ်စမာတမစားချင်အမရရဲညီမလေးအမကြားရတယ်ဖိုက်ကြီးတယ်လို့ကဒီလိုပဲဟိုဟာစားချင်ဒီဟာစားနေဂျီဟိုကြတတ်တာရစားအများကြီးတော့မစားနော်ခေါင်းမှုတက်တယ်ဟုတ်ဟုတ်ဟုတ်မလေးအတိကျလေးပါလားညီမလေးစားအော်မပါတယ်ပါတယ်ဟုတ်တော့လက်ချက်မိကြပြီအေး
မအပါတယ်ပူနေမှာလေငါလည်းလည်းမြားကြည့်ရကျင်းလိုက်တာအမကလေဒီကျင်းကမိဘတွေစီရောအဲ့ခဏပြန်လာဆောက်ကြခုနေရတော့လိုက်မလာနိုင်ဘူးလေနောက်တစ်ပတ်မှသူကလိုက်လာမှာဟုတ်လားအမဟိုတယောက်တည်းဆိုလို့လေအားမငင်နဲ့နော်လိုရာရှိရင်ပြောအမကားစီတစ်ချက်တစ်ချက်ကိုလှမ်းတက်တယ်ဟာလားကားစီကအမယောက်ျားအမဘက်ကလေးကိုပုတ်ပေးနေကြအခုသူမပါတော့ဟာတော့မလေးအမရေအမချင်းချင်းတက်တာလေတမျိုးလေးပဲနော်ချင်းချင်းတက်တာတော့မဟုတ်ပေါ့ညာလေးအချင်းပါနေတာရပါတယ်ရပါတယ်ညီမကြီးတို့သဘောထားချင်းလူပဲနော်ညီမလေးဟိုညီမကြီးတို့အညာဝတ်မကြီးဆိုလို့ရှိရင်အဲ့လိုပဲအမ तू ကလေနေသေးနေလဲဆိုလို့ရှိရင်အွန်းအွန်းဆိုဘိုက်ကြီးလမ်းလာပေးတာဒီလိုမျိုးလေးပုတ်ပေးလိုက်မှငြိမ်သွားတာကြောက်ကြောက်ကျမချင်းကြီးတစ်ခုထက်တက်ပြန်ပြီဟာမင်းချင်းကြီးကထက်တက်ပြန်ပြီလားဟုတ်တယ်ဒီတစ်ခေါက်ကတော့နည်းနည်းထူးဆိုင်ဒါပေမဲ့အခုလောက်ဆက်လူသေးပါဟာအစမ်းပါလားကဲပြောမင်းချင်းကြီးကပါလေအမကျောင်းညီမလေးဘာလို့ချင်းလို့လဲဟုတ်ကဲ့အမယောက်ျားဖုန်းနဲ့ပဲဘာလို့မလို့တော့ဟိုညီမလေးချင်းချင်းတက်လို့ဒီတစ်ခေါက်ချင်းချင်းကိုဖြည့်ဆည်းပေးဖို့အတွက်ကြောင့်အမယောက်ျားနဲ့ညီမယောက်ျားနဲ့ဖုန်းနေပါလေတေချာပြောပြီးရက်ညှိမှရမှာဟင်ဘလို့ချင်းချင်းမလို့တော့ညီမနောက်တစ်ပတ်ယူလို့ရှိရင်လေအခုလိုမျိုးပဲဘယင်ကားနဲ့ဘိုက်ကြီးတဲ့နှစ်ယောက်ခရီးတူတူသွားချင်လို့ဟာတော့ကောင်းလေမြစ်ကြီးနာရွှေဘုံဇီးကုန်းမန္တလေးအသွားပြန်ခီးစဉ်များပြင်ဆင်နေပါပြီမန္တလေးမြစ်ကြီးနာအသွားပြန်ခီးစဉ်တွေလည်းရှိတယ်နော်ဒီကားစီဘလော့ရေးရပြီတက်ဖို့ရမယ်နော်စုတွေလည်းအများကြီးပြေအောင်ပါအသေးစိတ်ကိုသိချင်နေဆိုရင်နော်ဘယင်ရဲ့ operation page မှာတွားရောက်ပြီးတော့စုံစမ်းလို့ရပါတယ်ရှင်ခရီးတစ်ခုကိုဘယင်လိုတွားချင်တယ်ဆိုရင်ဘယင် expand နဲ့တွားပါ2 3 go ဒါမင်းတို့ကို